စိတ်ဆလံရိုးရိုးရှင်းရှင်းပြောရရင်မခင်မေကိုကျွန်တော်ချစ်တယ်ဆန်းဆန်းပြပြပြောရရင်မခင်မေရဲ့အိမ်ဆောင်ခွေးလေးဖြစ်ခြင်းနဲ့ညောင်အိမ်မှာနေခိုးရင်ညောင်ရဲ့ကြွေသွားပုံကိုမြင်ပြီးညောင်မင်းကြီးပေါ်ထားတဲ့စိတ်မျိုးမခင်မေကမရှိခိုးနှိုးမျက်ဆောင်လေးပဲထိုးလိုက်ပါကျွန်တော်နောက်ဘဝအထိပြားကျသွားခြင်းနဲ့မခင်မေကနှွေလေသမီးမျိုးလေနဲ့တည်လာသမျှမခင်မေကြီးရင်နဲ့မယ်မခင်မေကိုကျွန်တော်ချစ်တယ်စစ်ကြီးပြီးရင်လက်ထပ်ကြမယ်စစ်ကြီးကဘယ်အထိကြာရှည်မလဲကျွန်တော်မသိမခင်မေကသိတယ်ဖောက်ပြန်ရင်မျိုးဆက်ပြတ်ရင်စစ်ကြီးပြီးမယ်ကျွန်တော်မှပြောလို့ပြီးကျွန်တော်ပြောတယ်ကျွန်တော်ချစ်စိတ်ဟာတော်လိုင်းကြီးဖြစ်ကြောင်းဖောက်ပြန်ရင်သမားတွေအတွက်ကျွန်တော်လက်နက်ကမခင်မေပဲဆိုတဲ့အကြောင်းမခင်မေပြုံးတယ်မခင်မေပြုံးလိုက်တဲ့အခါပလဲနဲ့အောင်တချွန်လေးပေါ်လာတတ်တယ်ဘုံခုချင်းတစ်ဖွဲပချံလေးတစ်ခုအကြောင်းကျွန်တော်ညာတယ်ထည့်အိပ်ရမယ်မခင်မေအေးဝဝမအိပ်ရမခင်မေတို့လက်ထိတ်အုတ်ခုံကလည်းနားရီကိုပိတ်ထားပြီးဘာအတန်းမှထွက်မလာကျွန်တော်ဂီတာအိုးတွေကအတန်းများငြိမ်နေတဲ့အုတ်ခုံကကျွန်တော်တို့အစိုးရဖြစ်ပြီးစူညံနေတဲ့ကျွန်တော်အတန်းကတော့ပြည်သူလူထုပဲလို့မခင်မေဆိုမလားသမင်းဝါသွားတဲ့ကောင်းလေးအစာစီးတဲ့ရေအိမ်မောချနေလိမ့်မယ်အဲ့ဒါကကျွန်တော်တို့အစိုးရပဲသမင်းငက်ပြီးအစာပြက်ဝမ်းကောင်းတန်ဆူဆူညံညံနဲ့အိမ်မရဖြစ်နေတာကကျွန်တော်တို့ပြည်သူလူထုပဲကျွန်တော်တချင်းစားသားမှမပါတဲ့အကြောင်းအရာကျွန်တော်တချင်းကောက်မှမပါတဲ့ကိများမခင်မေကိုချစ်စိတ်နဲ့ကျွန်တော်တွေးမယ်မခင်မေကိုချစ်စိတ်နဲ့ကျွန်တော်ရေးမယ်ကျွန်တော်ကတော်လိုင်းရဲ့ကာလရဲ့သားကောင်းဖြစ်တယ်မခင်မေကိုကျွန်တော်ချစ်တယ်မခင်မေရေဒါတို့သွေးတို့သားတို့ပြောင်းပွားတယ်တို့ညီကိုများဆိုငါညီကဆက်တနေကြီးထန်းငါကူကချဲရင်မြန်ကြီးနဲ့ဖះမှာဆူတောင်းမြင့်တာပို့ုံနဲ့အဖမ်းခံရတဲ့ခေတို့အေးလှုပ်တန်းကစားမိလို့ထောင်ထဲရောက်သွားတဲ့ခွန်တန်းရွယ်ချောင်းသူအာဇာနည်နေ့မှာလမ်းမေးကပန်းစီကောက်ကန်ပြီးလို့ငါညာနဲ့ညီသွားတဲ့မေကပ်ဖန်နီရှင်ဒါတွေတကယ်ဖြစ်ခဲ့တယ်ရရင်ရမရရင်ချဆိုတာတော်လည်းရှိစစ်ပဲမဟုတ်လားမခင်မေစောင့်ရတယ်သူရဲကောင်းဆိုသူတွေအတွက်သူရဲကောင်းတွေမဆုံးရှုံးဘူးယောက်ကဘာဘောကနိုင်ငံတော်ကိုယောက်ထဲတွန်းချပစ်သူတွေအတွက်မိုးဘော်ထောင်ဖြစ်တဲ့တနတ်တလဲပေးပါတမိုင်းစာမင်နာဘောကသွေးခွက်တွေအတွက်ကျွန်တော်ရက်ဆက်ဆန်းညင်ပါတယ်အခုဆိုလေကွန်ကရစ်တွေခင်းထားတဲ့လမ်းပေါ်သွေးညီနံတွေပြန်တင်းလာသလိုလက်သီးလက်မောင်းတွေတန်းနေဘောကအာကျုံမှန်တဲ့အားတွေကျူပြီးမန်ဝင်တက်နေကြပေါ့မခင်မရဲ့ကျွန်တော်တို့နိုင်ငံတော်ဆိုတာကလည်းသွေးနဲ့ဆေးမှငြိမ့်အေးရမှာလားကွယ်မခင်မရဲ့ကျွန်တော်အချစ်ကစစ်ကြီးပြို့မျောကူးလို့ဆိုတော့ဒါကိုပြစ်လင်းကိုခွာကျမတို့အတွက်ကျင်ရဆိုတာလူမန်နေရမှန်ဖြစ်ဖို့မတိကျဘူးလေလားရာဇပလင်ခွေးတဲ့ခံရဘူးပြီးတက်တဲ့ခွေးကလည်းခွေယူဖြစ်ခဲ့ဘူးပြီးကူလဲပလင်ဟာစင်သေးရုပ်လို့တုတ်တုတ်များမလို့နိုင်ရှာဘူးလေလားဒါဟာကျွန်တော်ချစ်ချင်းရဲ့အဖြစ်ဒါဟာမခင်မေရဲ့အပြီးဆုံးသေးတဲ့တော်လိုင်းရဲ့စစ်ကြီးရေအိုးစစ်ကြီးရေအိုးစစ်ကြီးရေအိုးစစ်ကြီးရေဒီမှာမကြောက်လို့ပေတရားပေါ်ရှောက်ခဲ့ကြပြီဒီမှာမကြောက်လို့ယုံကြည်မှုရဲ့ဆေးရရောက်ခဲ့ကြပြီတောက်ခိုးတော့တဘုံမြို့ကိုလုံတော့ဆိုးရအိုးမခင်မေရဲ့ဒီတစ်ခါပို့တဲ့မေတ္တာတော်တောင်းနိုင်ကကြားပါလေမခင်မေရေနေုံလေးတွေခြာကျွေးရော်ရော်စစ်ကြည့်ပြီးမလားခေပြင်းမမြင်းစာမိပြီကွာဆိုရဲစစ်သားဦးကြီးတဲ့ဒီခီးရဲပါခဲ့ဦးမလားသူတို့တွေကစားတဲ့ပွဲကနှစ်ရှည်လားရှည်ကျွန်တော်တို့ကြားတဲ့သွေးကမိုင်းရှည်ခီးရှည်လမ်းမော်ထွက်တာနဲ့အပြစ်ခံရတဲ့ခစ်ကနေလမ်းမော်ထွက်လက်ကြီးလက်မောင်းတန်းနိုင်မှုအရင်စတီးခဲ့တဲ့အသက်တွေကတောင်းလို့ဖုံလို့ပုံနေတဲ့တောင်းလဲသူတို့လက်ထဲရောက်ရင်တုံးတာပဲတုံးနေတဲ့ပြည်သူတွေဟာကျွန်တော်တို့ကတစ်ချိန်ကတော့တုံးနေတဲ့ပညာရေးစနစ်မှာခြုံတဲ့ကောင်ကမော်စကိုရဲကြောင်းရတာပဲမကြောင်းနိုင်တဲ့ကောင်တွေကတော့လူရကိုပြေးတိုင်းဘာကိုအလုံးကျွေးပြုနေကြတာရှင်းနာစရာခုလေမခင်မေတိလာပြန်လာပါခေါ်လဲမထူလာပါကွာပြောလဲမကြသူလူနာတွေကတိုင်းတိုင်းအတန်တွေကိုရှင်ခံနေစေတယ်ဗျမခင်မေရေမျောနိုင်သမျှမျောကြောကြောအော်လို့မရတော့တိုင်းတိုင်းပြစ်ကြတာလေလားတိုင်းတိုင်းပြစ်တော့နိုင်ငံတော်သွေးရိုင်တွေကမထနိုင်ကြတာကျွန်တော်အဖိုးခေတ္တကပါ
ကျွန်တော်အဖိုးသာတည်သွားတယ်စစ်ကြီးကမတည်နိုင်မဆုံးနိုင်တက်ဆိုးရှည်လွန်လာပါတယ်ဗျာမခင်မီစောင့်ရတယ်စစ်ကြီးပြီးဖို့စစ်ကြီးပြီးရင်လက်ထပ်ကြစို့ဆေးရုံတွေလိုလှောက်ရှားနေတဲ့မျိုးရဲ့လမ်းမပေါ်ချစ်စိတ်ကခยีမတွင်ခဲ့လူတွေတွေထက်နေခဲ့ဘူးတဲ့လမ်းမပေါ်လူကိုခွေးရိုက်ခဲ့ဘူးတဲ့လမ်းမပေါ်ချစ်စိတ်ဟာမခင်မီရှိရာအပြေးနေစေမခင်မီကဘာမကြီးတချင်းအထွက်ပေါက်မြင်းခွာတစ်ချက်ပေါက်ရင်မိဟုံတောင်းမဲ့ခစ်ကနေအန်တာတစ်ချက်ခောက်ရင်ပြာစားပါရှာမရနိုင်တဲ့ခကြီးချစ်စိတ်ဟာဘာကြောင့်ကြမ်းကြမ်းခံနေလဲမခင်မီကိုချစ်တယ်မခင်မီကတော်လန်ကြီးကိုချစ်တယ်လူသားဝါဒရှိနေသမျှတော်လန်ကြီးကရှိနေမှာလေအသားကိုရိုက်ရင်အချိုးရပဲထင်မယ်စိတ်ကိုရိုက်ခဲ့တော့တစ်ခေတ်လုံးနာခဲ့ရတာမခင်မီဟာနာသမျှကိုကြိတ်ခံရင်ယုံကြည်ရအတွက်အသက်ဆက်ရင်သိခက်ပါတယ်ဆိုတဲ့ငင်းချင်ပန်းကိုနန်းချင်နေရှာဖို့မခင်မီဒီတစ်ခါအိမ်ပြန်လာရင်တပြေခက်နဲ့အကျူထွက်လေပါမယ်မောင်သားစေ